မြန်မာလူဟာစခဲ့တဲ့အချိန်ကဘာစလဲလို့မင်းရင်မြန်မာမှာအလှဆိုတာသိတဲ့အတန်ဒီဟောဒီအတန်မှာခမရမခောက်ပါခမရဦးကျော်သားစဉ်ဒေါ်ဖြူဖြူထွန်းဒီအရေးခဏလေးကြည့်ပြပါဗျာဦးကျော်သားစဉ်ငငငယ်ကဥကျော်တန်တဲ့အမိဖနှစ်ဖြာကရှင်ပြုတ်သေးခဲ့ဘူးလေဗျမိဘကျေးဇူးဆက်ပြီးပြီလားဘော်ဖြူဖြူထုံးငယ်စဉ်ကလည်းဒီဘော်ဖြူဖြူထုံးရဲ့အမိဖနှစ်ဖြာကနားတပြီးခဲ့ဘူးလေဗျကျေးဇူးဆက်ပြီးပြီလားပေမမကုန်နဲ့တော့ရှီတော့ကိုသားလေးရှင်ပြုတ်တယ်အမိဖတိုင်းကိုရှင်ပြုတ်နိုင်တဲ့အမျိုးကောင်းသားအမျိုးကောင်းသမီးများဖြစ်ကြပါစေလို့ဆန္ဒပြုရင်းတဲ့ဒီရေနာဝိသိသိမိရှာဟုနဲ့တကြရနာစေနာရတကဘာဝေတိတောကာရတောမိဟာတေဘာဒီဖုံးတော်ကြီးပါမြတ်ဖယခဝေးမိမိကိုလှမ်းကြည့်တဲ့ဆက်မှာတာရဲ့အမိကိုရင်ဆွဲခဲ့တယ်နော်တာအမိကိုရင်ကန်ခဲ့တယ်အတန်တန်ညှင်းတဲ့မြခွန့်တန်ပြီးတာတာမဏိပေါ်မှာသွားခင်မှာအဖေတို့မိတို့ပေါ်မှာကာယကံဝစီကံမနောကံနေရှိတာကိုခွင့်လို့ပါအဖေတာကိုခွင့်လို့ပါအမိလို့စိတ်ထဲမှာအာယုအာရမိကလေးထားပြီးတာအတူကန်ထွက်တော့မယ်နော်အဲ့ဒီချိန်ကမှကြရခြင်းတော့ဖီရိုမီတို့ကျေးဇူးဆိုင်ရန်အတွက်သားအလိုခံပါသည်တဲ့ဥကျော်ကြီးညနေကျတော့သားကိုပြန်ကြတော့ပါနော်အလုံးမကြီးညနေကျတော့သားကိုပြန်ကြတော့ပါလေသားလေးရေချစ်သားကြီးလို့ခေါ်လို့မရတော့ဘူးကိုရင်လေးတက္ကမကြီးကိုရင်လေးတက္ကမကြီးလို့ခေါ်မယ်အချိန်မှာအရေးကလေးနုနုတင်တော့မနိုင်တဲ့နိုင်ရှင်သာမဏေပြုလုပ်ခွင့်ပေးလိုက်ပြန်မာတော့သည်ဖယားအလုံးမကြီးကလလာရေကြီးကလေးဒီတတ်တော်ဥစဉ်တသက်တာမြုပ်ပြီးရုပ်လျောင်းသေးလေးလေးတော့48အဆိုင်ခဲတပြိုင်နက်ခဲမှာပါဗျာဆိုဒီတိုင်း6လနဲ့24ရဲ့အန်နယ်လွယ်ပြီးမွေးခဲ့ရတယ်ပါညနေကျတော့ရှင်ကျောင်းသွားတော့မှာနော်အလုံးလကားကြီးညနေကျတော့ရှင်ကျောင်းသွားတော့မှာဗျာဖေကြီးဦးတင်ဝင်းတို့အမေကြီးဒေါက်ခင်ဆွေဝင်းတို့မြေကြီးရတနာလေးတွေကညနေကျတော့ရှင်ကျောင်းမသွားခင်မှာအေးလေးနုနုတင်ကောင်းပေါ်မှာလိုက်တနိုင်စိတ်ကလေးမမခိုင်းတခိုင်းကိုရှင်သမဏေပြုလို့ခွေပေးလိုက်ပေးလိုက်ပြန်ပါတော့ဒီဖယားမြေလေးကလည်းမတန်အယံမာတဲ့ကုစုကြောင်းကြောင်းကြီးအိုးတိုင်းရှေ့ကြောင်းသွားတော့မှာနော်အဲ့ကြတော့ဖေဖေမိမိတို့ရဲ့ရှေ့ကနေပြီးတော့ဒီမှာတိုင်းတာကိုမြင်လိုက်လို့ဖက်ကနဲ့ခေါင်းကုန်းနဲ့လူပါကျပါမယ်ခေါင်းကုန်းနဲ့လူသည်ပတ်စံမထည့်ခဲ့လို့အောင်းမိလိုက်နော်ဒါကြောင့်ဒီလီစားသားနဲ့တာဖီလူမီလူကျေးဇူးဆက်ကြတာလက်ရငယ်ပြိုလက်ရင
ပြောပြရတယ်ပြုလို့ပေးတော့မှာတဲ့အဲ့ဒီချိန်ကကြတော့ဒီလိုမျိုးပေါ်မှာပြောင်းမဆူမရရှိရင်ခွင့်လို့ပါလို့ဟောချတောင်းပန်တာအေးသူ့လူကထွက်နေတာလေလမ်းကကြည့်အပြစ်ရှိကခွင့်လို့ပေးပါလို့တကားအပြစ်ရှိကခွင့်လို့ပေးလိုက်စမ်းပါလို့ပါကြီး ပြောမနေဖြားကလေးညာမစဲဖို့လူတော်ဝဲကြီးကအောင်းပြီလို့စိတ်ထဲမှာအဲ့ဒီဒါတော်ဆိုတကားကြီးညနေကျတော့ပြန်ကြတော့မှာလေမကရခင်မကြတော့ဝန်နေဝန်နေတောင်းမမဲဝန်နေလေမသားမေရဒါကြောင့်ဖြေလို့မီလို့ပေါ်မှာပြောမဆူတာရှိရင်ခွင့်လို့ပါလို့သူချတူကြမှာပို့ရေးသူလူကထက်နေတာလေလမ်းကကြည့် Oh, you must have it all.
又要听。Come on, you are. Are we about to win?